တရက်မှာအလွန်သတိပြုခြင်းနဲ့လူငယ်လေးတယောက်ဟာဂျပန်နိုင်ငံမှာချမ်းသာဆုံးဆင်းဝင်တဲ့သတိတယောက်ရှိလာပြီးတော့အောက်ပါတိုင်းပြီးလိုက်ပါတယ်။သတိကြီးခင်ဗျာကျွန်တော်သတိပြုခြင်းလိုပါဘယ်လိုရင်သတိပြုနိုင်ပါမလဲကျွန်တော်ကသတိပြုနိုင်တဲ့နည်းလမ်းလေးရှိလို့ရှိတင်ကြားပြပါလားခင်ဗျာဆိုပြီးတော့ပြောလိုက်ပါတယ်။ဒီတော့သတိကြီးကဟုတ်ပြီမင်းကသတိပြုခြင်းနဲ့ဆိုလို့ရှိသတိပြုခြင်းလိုတယောက်ဟာကိုဘလောက်ချမ်းသာခြင်းနဲ့ဆိုတဲ့ငွေကြီးပမာဏအတိအကျသိရတယ်ကွာဒီတော့မင်းလေမင်းဘလောက်ချမ်းသာခြင်းနဲ့ဆိုတာကိုဒီစာရွက်ထဲမှာရေးပါဆိုပြီးတော့လူငယ်လေးကိုစာရွက်အလေးလေးတရက်ပေးလိုက်ပါတယ်လူငယ်လေးဟာစာရွက်ထဲမှာငွေကြီးပမာဏဘလောက်ချရရမလဲဆိုတာစဉ်းစားနေပါတယ်သူကလက်ရှိကုမ္ပဏီကမှဝန်ထမ်းတယောက်ဖြစ်တဲ့အကြောင်းလို့တနည်းကိုအနည်းဆုံး300,000ကျော်ရနေတော့သူဟာ300,000ဆိုရင်အရင်နဲ့နေမလားဆိုပြီးတော့တွေးလိုက်ပါတယ်ဒါပေမဲ့တန်300,000ဆိုရင်လည်းအရင်များနေတော့တန်1,000ဆိုပြီးတော့သူချမ်းသာခြင်းရဲ့ပမာဏကိုစာရွက်ထဲမှာချပြီးတော့ရေးလိုက်ပါတယ်။ပြီးတော့အဲ့ဒီစာရွက်ကိုတတိကြီးကိုလှမ်းပေးလိုက်ပါတယ်။တတိကြီးဟာစာရွက်ထဲကငွေကြီးပမာဏကိုကြည့်ပြီးတော့သူ့ကိုထပ်ပြီးမိလိုက်တာကတော့မင်းကတန်ပေါင်း300,000ချမ်းသာခြင်းနဲ့လိုရထားတာဟုတ်ပါပြီ။ဒါဆိုရင်မင်းဟာဒီငွေကြီးပမာဏတွေရရှိဖို့အတွက်လက်ရှိမင်းဘာတွေလုပ်နေသလဲ။အဲ့ဒီတော့မင်းတို့ရဲ့လုပ်တွေကိုဒီစာရွက်ထဲမှာထပ်ပြီးတော့ချရေးစမ်းပါကွာ။ဆိုပြီးတော့နောက်ထပ်စာရွက်အလုပ်တွေထပ်ပြီးတော့ပြီးလိုက်ပါတယ်။လူငယ်လေးဟာတတိကြီးပြီးတဲ့ဇာတ်ရည်ထဲမှာသူလုပ်တဲ့လုပ်တွေကိုချပြီးတော့ရေးကြည့်ပါတယ်။တကယ်တမ်းသူလက်တွေ့ချိုင်းလိုက်တော့လက်ရှိကုမ္ပဏီမှာသူလုပ်နေတဲ့လုပ်ကလွင်တခြားနေရာကရတဲ့ငွေစုလို့ဘာမှမရှိဘူးဆိုတာသိသွားပါတယ်။ပြီးတော့ဒီကုမ္ပဏီမှာလုပ်နေတဲ့လုပ်ဆိုတာကလည်းသူအင်တက်အားတဲ့စူးစားပန်းစားလုပ်နေခြင်းမဟုတ်ပိုက်ဆံရဖို့အတွက်သာဝစ်ချတန်းချီလုပ်နေတာဆိုတာကိုသူတို့ပေါ်ပေါက်သွားပါတယ်။ဒီတိုင်းသူသွားလို့ရှိရင်တော့နောင်နှစ်20ကျားလို့ပင်စင်ယူတဲ့ချင်းကြီးဒီလောက်ကနေရရှိတဲ့ငွေကြေးပမာဏဟာဘလောက်မှမဟုတ်ဘူးဆိုတာကိုသူသိသွားပါတယ်။ဒီလောက်ကိုဆက်လုပ်နေရင်တော့သူဘယ်တော့မှသတိမပြည့်နိုင်ဘူးဆိုတာကိုသူကိုယ်တိုင်သဘောပေါက်သွားပါတယ်။သူဟာသတိပြည့်ခြင်းနဲ့စိတ်ကူးစားရှိပြီးတော့လက်တွေ့သတိပြည့်အောင်ဘာလုံးမှမလုပ်သေးဘူးဆိုတာကိုအလိုလိုသဘောပေါက်သွားပါတော့တယ်။စိတ်ကူးသတိပွားကနေလက်တွေ့သတိပြည့်ဖို့အတွက်သူဘာလုပ်ရမလဲဆိုတာကိုကိုယ်တိုင်နားတဲ့သဘောပေါက်သွားပါတော့တယ်။ဒါကြောင့်သူဟာသတိကြီးကိုနှုတ်ဆက်ပြီးတော့တွင်ကိုပြန်ခဲ့ပါတယ်။ပြီးတော့သူဟာနောက်နေ့ကစပြီးတော့ကိုပိုင်စီးပွားလုပ်ဖို့အတွက်ကိုစီမံကိန်းနဲ့ချသူစီမံကိန်းချမှတ်တဲ့အချိန်မှာလောက်ကနေထွက်ပြီးတော့ကိုပိုင်စီးပွားကိုဆက်လုပ်ခဲ့ပါတော့တယ်။ဒီလိုနဲ့ကိုပိုင်စီးပွားလုပ်ပြီးတော့အတော်အသင့်အစဉ်ပြလာတဲ့အချိန်မှာတတိကြီးစီပြန်သွားပြီးတော့သူကအောက်ပါတိုင်းပြောလိုက်ပါတယ်။ကျွန်တော်ကိုပိုင်စီးပွားလုပ်နေပါပြီတတိကြီးခင်ဗျာ။ဒါကြောင့်ခုချိန်ကစပြီးကျွန်တော်ဟာစာရွက်ထဲမှာကျွန်တော်ချရေးခဲ့တဲ့ငွေကြေးပမာဏဖြစ်တဲ့တန်ပေါင်း300,000သာမကဒီထက်ပိုများငွေကြေးပမာဏကိုလည်းပိုင်ဆိုင်ခွင့်ရှိတဲ့သူဖြစ်သွားပါပြီခင်ဗျာ။ဆိုပြီးတော့ပြောလိုက်ပါတယ်။ဒါကိုနားထောင်နေတဲ့တတိကြီးကလည်းကောင်းငြိမ်ပြီးတော့ဟုတ်တယ်မောင်ရင်။မင်းဟာအခုမှတတိယတယောက်ဖြစ်ဖို့အတွက်လိုအပ်တဲ့အရာတွေကိုပြည့်စုံတဲ့သူဖြစ်သွားတာပါတကယ်တော့လူတွေဟာတတိယဖြစ်နေဆိုပြီးတော့သူတို့ရဲ့နေတူပါလှုပ်ဆောင်နေတဲ့လူတွေကတော့တတိယဖြစ်ဖို့အတွက်ကိုဥတီပြီးလုံနေကြတာမဟုတ်တဲ့အတွက်ကြောင့်မို့တတိယဖြစ်ကြတာပါဒါပေမဲ့နေ့စဉ်လှုပ်ဆောင်နေတဲ့လူတွေဟာတတိယဖြစ်ဖို့ကိုဥတည်နေလို့ရှိရင်ပြီးတော့တတိယဖြစ်နေတဲ့မျိုးစေ့တွေကိုနေ့စဉ်စိုက်ပျိုးနေတဲ့လူတွေဟာအနည်းနဲ့မှတော့တတိယဖြစ်လာမှာပါဒါကြောင့်မို့တတိယဖြစ်ဖို့အတွက်ဆိုရင်လက်တွေ့ဘဝမှာကိုဟာဘယ်လောက်တတိယဖြစ်ဖို့အတွက်ကိုလုံနေတယ်လေဆိုတာနဲ့ကိုတိုင်တားလို့ရပါတယ်။နေ့စဉ်နဲ့မြတတိယဖြစ်ဖို့တကူ UTB သွားနေတဲ့တယောက်ဟာအနည်းနဲ့မှတော့တတိယဖြစ်လာမှာပါဆိုပြီးတော့ဖြစ်လဲပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။ဒါကတော့ဇာယစီယာအာရာကီနာအိုယူကီရဲ့တတိယအင်္ဂါဘန္နာဆိုဆိုတဲ့အစာလေးတက်ကနေဘာသာပြန်ဖော်ပြပေးခြင်းဖြစ်ပါတယ်ခင်ဗျာ။တကယ်တော့ဘူဒိုတော်မများဟာတတိယဖြစ်ခြင်းနဲ့စိတ်ကြပါမိ့လက်တွေ့ဘဝမှာတတိယဖြစ်ဖို့တကူမကြင့်ကြံကြတာများပါတယ်။ဒါကြောင့်မို့ချန်နယ်လူနေပြီးတော့စင်ရသူတွေကများနေကြတာလို့ဇာယစီယာကဆိုတာပါတယ်တကယ်တော့သတိပြုခြင်းတွေတော့ဟာငွေကြီးကြောင့်ကိုနောကျင်နေတဲ့သူဖြစ်ရပါမယ်သတိတွေရဲ့ငွေကြီးကိုစိတ်ဝင်စားပုံထိန်းသိမ်းစားချက်ပုံကတော့သူတို့ဟာသူတို့ရဲ့ဘက်ဆိုင်ထဲမှာငွေဘလောက်ရှိနေတယ်ဘလောက်ကျန်နေတယ်ဆိုတာအစအတိအကျသိနေလို့ဆိုကြပါတယ်ကာယဘလမှတဲ့ဟာကိုယ့်ရဲ့ဘလတွေကိုတောင်းတင်းအောင်လှပအောင်အမြဲကြီးဆိုင်နေကြတယ်လို့ငွေကိုအမြဲဂရုတစက်ရှိကြတယ်လို့ဆိုပါတယ်ပြီးတော့ဒီလိုကိုယ့်ရဲ့ပိုင်ဆိုင်မှုဘလောက်ရှိတယ်ဆိုတာကဘယ်ရာတွေကိုရင်းနှီးမနိုင်ရင်ငွေပိုရနိုင်မလဲဆိုတာကိုအမြဲစဉ်းစားနေကြတဲ့သူတွေဆိုတာပါတယ်။ငွေကနေငွေကိုရှာပေးတဲ့စနစ်ငွေကိုသုံးဖို့ထက်ရင်းနှီးမနိုင်မှုကိုအရင်စဉ်းစားတဲ့အချက်ရှိတယ်လို့ဆိုပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဟာလည်းအမှန်တကယ်ချမ်းသာခြင်းငွေကိုသုံးဖို့ထက်ရင်းနှီးမနိုင်မှုကိုစဉ်းစားတဲ့လူနေ့စဉ်နဲ့မျှသတိတယောက်ဖြစ်ဖို့အတွက်ကိုကြင်ကြံစူးစမ်းနေတဲ့သူစိတ်ကွင်းတစ်ထည့်တဲ့လက်တွေ့လှုပ်ဆောင်နေတဲ့သူဖြစ်မှသာလျှင်ဒီနေ့မှချမ်းသာတဲ့သူတွေဖြစ်လာကြမှာပါ။ဒီဗီဒီယိုဖိုင်လေးကိုကြည့်နေမိတ်ဆွေတို့တွေလည်းကိုယ်ယူမှတ်ထားတဲ့ငွေကြေးပမာဏကိုရှာဖွေနိုင်တဲ့သူလက်တွေ့လှုပ်ဆောင်နိုင်တဲ့သူဖြစ်ကြပါစေခင်ဗျာ
ကျွန်တော်ရဲ့ verify လေးဟာမေးစလို့တဲ့အကျိုးလုံးစုံတရားရှိမယ်ဆိုရင် like နဲ့အသစ်တစ်တိုင်းအချင်းနဲ့တပြီးနားထောင်နိုင်မဲ့ subscribe ဆိုတဲ့ပုံလေးကိုမှတ်နေရသည်အချင်းစီနေပကြကိုတောင်းဆိုလိုပါတယ်မေးစရရဲ့အတီးမေးစရများကိုလည်း share လုပ်ခြင်းဖြင့်ကူညီပေးကြပါခင်ဗျာမေးစရရဲ့ဘဝမှာအောင်မြင်မှုချမ်းသာဒုက္ခတွေစောင့်ဝါးနေပန်းနိုင်ကြပါစေရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ